channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျာနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒေတာအတွက်နေလာရဲ့မင်္ဂလာကားဘေးစီစဉ်မှာဖြစ်ပါတယ်ခေါင်းတော်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတွေရှိကြပါစေဒေတာကိုလည်းမင်္ဂလာတရားအောင်နဲ့အညီကျင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းတော်များအားလုံးအတွက်မင်္ဂလာကားပေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းရံကိစ္စတွေအကျိုးပေးမဲ့အဝယ်စား၃ဆောင်းအယောင်တွေလက်ကီးနံပါတ်တွေအညာအစိုးတွေပြည်ပြောက်စီမဲ့ရရားစီရင်နေစသဖြင့်အကြောင်းအရာစုံစုံလင်းလင်းကိုပြောပေးကြတာဖြစ်တယ်ဒီနေ့မြန်မာတက်ကေ1383ခုတော်လင်းလာသော12ရက်စနေနေ့ဖြစ်ပါတယ်ခရစ်တော်နှစ်2029ခုနှစ်အောက်တိုဘာလ2ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:23မိနစ်ကအောင်တက်တယ်မနက်6:17မိနစ်ကနေထွက်ပြီးတော့ညနေ9:59မိနစ်ကနေဝင်တယ်လက်နေရက်ကအနောက်တောင်ရက်ဖြစ်ပြီးတော့နတ်နေရက်ကအရှေ့မြောက်ရက်ဖြစ်တယ်ခီးတွေသွားမယ်ဆိုရင်အနောက်ရက်ကိုရှောင်ပြီးသွားပါစန်တီယာရက်ကမြောက်ရက်ပဲဖြစ်ပါတယ်လက်သမားအမိခံရတော့တကြားမိခံပြီးတော့အာယာမှုအေးချမ်းမှုတွေကိုပေးတယ်ဒါကြောင့်ပြင်အောင်အလေးတွေတဲလေးတွေဆိုင်ကလန်းကန်းစောက်တာမျိုးတွေမြေချင်းတူးဆွာတာမျိုးတွေဆောင်ရွက်လို့ကောင်းတယ်တိတိမြေခံရတော့ကိတ်မြေချံပြီးတော့အေးချမှုတွေကိုပေးတာဖြစ်တဲ့အတွက်ဒီလိုနေ့ရက်ဒီမှာအဆောက်အဦကြီးကြီးမားမားတွေစတင်ဆောက်လုပ်ချင်တာတိုင်ထူချင်တာပတ်နဲ့ရိုက်ချင်တာမျိုးတွေလုပ်ချင်တယ်ဆိုလည်းလုပ်လို့ရပါတယ်ဗျဒီနေ့ဟာရဲရဲစားနဲ့တိုက်ဆန်နေတယ်တိတိရလာလို့တိတိ7လုံးဖြစ်ပြီးတော့ပျော်ရွှင်ခြင်းကြော်ဝခြင်းတွေကိုပေးတယ်နာနာတိတိကြောင်းနေတဲ့နေ့ရက်ပဲဖြစ်ပါတယ်ဒီလိုနေ့ရက်ဒီမှာဦးရင်ချံမြေလုပ်ငန်းမျိုးတွေနှစ်ရှိပင်စတင်ဆိုင်ပြိုးတဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းတယ်အိမ်ရှင်းတာမျိုးခြံရှင်းတာမျိုးမြေတပ်မင်္ဂလာပြုလုပ်တာမျိုးတွေတပ်ပင်ခုတ်လဲကျင်တာမျိုးတွေဒီနေ့မှာအထူးပဲဆောင်ရွက်လို့ကောင်းတဲ့နေ့ရက်ပဲဖြစ်ပါတယ်ဒီလိုနေ့ရက်တွေမှာဘာလို့လို့နှစ်မျိုးနှစ်ခါလောက်ရတဲ့တခါနဲ့မပြီးဘူးတစ်ခုခုလုံးမဲ့ဆိုရင်အခက်အခဲတွေကတွဲရပါတယ်နော်တစ်ခုခုလုံးရင်တခါတည်းနဲ့မပြီးဘူးနောက်တစ်ခါလိုက်ကြတယ်ဆိုတာမျိုးဖြစ်တတ်တဲ့အတွက်ဘာလို့လို့စိတ်သက်သေးကြအောင်လုပ်ပါပြိဘောကနဲ့ပတ်သက်တဲ့အလုပ်ခန်းဝင်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်ဆရာအလုပ်နဲ့အသက်မွေးတဲ့လူတွေအနေနဲ့အဖွဲ့အမွေတာတင်နှံဖွက်တာမျိုးအွန်လိုင်းတင်နှံတွေစတင်ကျင်းညာတာမျိုးတွေဆောင်ရွက်လို့ကောင်းတယ်စာပေအမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းများငြင်းငြင်းညံ့နဲ့လောက်ကင်ဆောင်ရွက်ရတဲ့ကိုယ်ကာယနဲ့ပတ်သက်တဲ့လုပ်ငန်းများအထူးကောင်းပါတယ်ဒီလိုနေ့ရက်ဒီမှာပါတီပွဲကျင်းပတာမျိုးတွေမိတ်ဆွေစားပွဲကျင်းပတာမျိုးတွေအထူးပဲကောင်းပါတယ်ပျော်ဝဲရှင်ပွဲကျင်းပတာအကအကွန်အတီးမှုဆောင်ရွက်တာမျိုးတွေပွဲလန်းသဘင်ကျင်းပတာမျိုးတွေအထူးပဲဆောင်ရွက်နိုင်ပါတယ်ဒီလိုနေ့ရက်ဒီမှာအိမ်ပြန်တာအိမ်ဆောက်တာအိမ်တက်မြင်္ဂလာပြုလုပ်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်စံတာမျိုးဘူးသဘင်ပြုတ်ပြင်တာမျိုးတွေလည်းအထူးဆောင်ရွက်နိုင်ပါတယ်ရုပ်ဝတ္ထုနဲ့ပတ်သက်ပြီးတော်တော်များများရုပ်ဝတ္ထုနောက်ကိုလိုက်နေကြတဲ့သူတွေအနေနဲ့ဒီနေ့မှာအဆိုးများတယ်ဗျတခုခုပစ္စည်းတွေကိုလိုချင်တဲ့ရုပ်ဝတ္ထုတွေဝယ်လိုက်တယ်ကိုယ့်လက်ထဲသိမ့်မခံဘက်သွားတတ်တယ်ဒါကြောင့်ရုပ်ဝတ္ထုပစ္စည်းတွေကိုဦးစားပေးဝယ်ယူတာမျိုးတွေဒီနေ့မှာနည်းနည်းလေးတတိထားဖို့လိုပါတယ်ဒီလိုနေ့ရက်တွေကရေနံသဘာဝတွေတူဖော်တာမျိုးတွေစတင်ပြီးတော့ရတနာတွေတူဖော်တာမျိုးတွေဆောင်ရွက်လို့ကောင်းတယ်အလှူမြင်္ဂလာကိစ္စတွေဖြစ်တဲ့ရှင်ပြူတာနာတာပါဇင်းခနာမျိုးတွေဆောင်ရွက်နိုင်ပါတယ်ဒီနေ့မှာပညာရဲ့အစ်တစ်ခုကိုစတင်တာတင်နှန်းစတတ်တာမျိုးတွေပညာရေးနဲ့ပတ်သက်ပြီးရေရှည်အကျိုးအမြတ်တွေရလာနိုင်တဲ့နေရမျိုးပဲဖြစ်တာကိုတွေ့ရတယ်ဒီနေ့ကရရသာဖြစ်တဲ့အတွက်လောကီမြင်္ဂလာကိစ္စတွေဖြစ်တဲ့လက်ထက်ထိမ်းများတာတွေဆေးဆက်တာတွေမြင်္ဂလာစကားပြောတာတွေကြီးကျယ်တဲ့မြင်္ဂလာခန်းနာတွေဆင်ကျင်းပတာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်ဒီနေ့အမွေရင်သွင်းငယ်ကမရဏဘွားကရကတ်ဆန်ကံရာသီဘွားဖြစ်ပါတယ်နေဝေရင်ငယ်တွေနဲ့ထူးထူးခြားခြားဘာတွေအားတာချက်ရှိလဲအချို့သူတွေကမိဘတွေအပြင်မွေးစားမိဘတွေရှိတယ်ဆိုတဲ့ဖွားစတာရှင်မျိုးဖြစ်တယ်ကိုယ်တားချစ်တဲ့နောက်ထပ်မိသားစုတစုရှိနေတာမျိုးဒီလိုမျိုးကြုံရတတ်ပါတယ်ဒါအပြင်အတိတ်ဘဝကကုသိုလ်ကံမျိုးစိတ်လေးပါလာတယ်အဲ့ဒါကဘာလဲဆိုတော့တရားရှာရင်တရားရလွယ်တာမျိုးတရားသိလွယ်တာမျိုးပတိတွေပါလေစိတ်တမထဘာဝနာတွေပွားများတယ်ဆိုတော့ရှောက်ရှောက်တာတို့အချို့ဆိုလာပြီးအိမ်မက်ပေးတာတို့ဘာဖြစ်တော့မယ်ဘာဖြစ်တော့မယ်ကြိုပြီးပြီးတော့ကောင်းတာဆိုးတာတွေကြိုအသိပေးတာတို့ဒီလိုမျိုးဆက်ဆက်နေတဲ့နော်မမြင်အပ်တဲ့ပုံကိုယ်တွေနဲ့ဆက်ဆက်နေတဲ့ပွားစားတာရှင်တွေလို့ပြောလို့ရတယ်။ဒါအပြင်ဒီနေ့မွေးရင်းနေငယ်ကအထူးအားသာချက်တွေပါလေရှိလေ။အထူးသဖြင့်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးတော့အလေးတာတယ်ကိုချစ်ရတဲ့သူတွေကိုမျက်နှာရတဲ့သူတွေတကယ်ကိုအနာမှာရှိနေတတ်တယ်ကိုကလည်းကိုချစ်တဲ့မျက်နှာတွေသူတွေနဲ့မခွဲမခွာနေရတတ်တယ်။ချို့ဆိုရင်ချစ်ပါတယ်မျက်နှာပါတယ်သူတွေနဲ့ဝေးရတတ်တာ။ဟုတ်ကို့မှာအဲ့လိုကံမျိုးတော့မရှိဘူး။အားနေချက်ကယောဂဗေဒတွေတခုခုဖြစ်ပြီးဆိုရင်နာတာရှည်တတ်တယ်ဗျာ။ယောဂတွေတော်တော်နဲ့မပြောက်ဘူး။ကျမကြီးနဲ့ပတ်သက်ပြီးချူချာအားနှဲလွယ်တယ်။
Kusa yoga ni, lihat macam dia yoga ni, ko labi kura muri. Tu mian itu saya, ko apa wih cung luar apa dia tu, dahli guro. Ini mi bawa ini nanti dihawa. Luar ni, ini tu niannya mahu ni yau kala mahu ni ni kan, ni senai ngajang ane, ni senai ni senang amne dengan ni apa ni ceng kala apa dia. Di ceng kala mami ngala kapi dari, yuji dia longan sauna bilu dari, gue bingu bilu dari. Kerik gue bilu dari muri. Sauna ni jemar ni, ini makan jemar itu apa mahu yasi ni raga, bodoh yau seni. Ini dari kan kau ni bikin ni ni raga, ini ane tau jaya. มาเองอาดามีดีกาจำมาเองเนี่ยมีเต้าจ้าดามีดีกาสักอาหมาดีเจ้าพี่ตาแต่เด็กการก้าวสู่มีอาวิการที่นี่ดีกาเด็กนี่คนนี้เด็กนี่ล่ะจะไปตามมีดีเว็บพี่บาร์เลยที่นี่มาเลี้ยงมวยเอาหนุนเนี่ยเอาไม่มีอาบาร์เลยเอาเวสาต้องสาวนี่กูทุเรศเอาเวสันต้องใส่จมีกันจะมาไม่มีอาบีจิงกูทุเบียชิลเมย์ที่มาคนนี้ตามมีอาลงด้วยลักกินนั่นบังอาการนั่นคนนี้กันนั่นแบบพี่เด็กที่มาอีกที่จะใช้ชิลตัวเบี้ยวสูรโลกยามเมย์ส่วนพากินเจ้าชิลเกเรลูด
No, Malahan, Paya Kalubi, Luya Sudama, Tamengo, Nuano Samido, Paya Luda Mule, Samuel Yabare, Alu Sudan Jibe, Kakari, Assembly Lugu Chomu Namare, Lawson or Twisas and Amalujibare, Conada, Magono Luis and I, Piwabido, Kanya Ria, Tonja Lunjima, Sasson and Eduri, Pichawa Divia. Print that you are, may not be with some Google Yahoo in a soil, and meet the phone, eh? Hey, nine, nine, echo. Did you look into your Yahoo in a mare? Application would download the look in a no, Google Play Store and Amy, or install the look in a mare, shin. Nilago, I've been a channel printed to put in the book, takes it to wait in Shimarishin.